ါရှင်ကျွန်မကတော့ဒေါက်တာဝင်းမင်းသစ်ဖြစ်ပါတယ်။ဦးနှောင်းအာယုံကျော်စေကုသဌာနရဲ့ပါမောက္ခဌာနမှူးဖြစ်ပါတယ်။ရန်ကုန်ပြည်သူ့စီရင်ရေးစစ်တပ်ကတက်ကမှာကျွန်မဒီနေ့ပြပြချင်းတဲ့အကြောင်းလေးကတော့ကပ္ပလေးဖြတ်ယောဂကာကွယ်ရေးနေ့အထိမ်းအမှတ်အကြောင်းလေးပါပဲရှင်။ကပ္ပလေးဖြတ်ယောဂကာကွယ်ရေးနေ့ကတော့အောက်တိုဘာ29ရက်နေ့ဖြစ်ပါတယ်။ဒီကပ္ပလုံးမှာလည်းဒီအောက်တိုဘာ29ရက်နေ့မှာအထိမ်းအမှတ်ပွဲတော်လေးကြီးကျင်းပပါတယ်။ကျွန်မတို့မြန်မာနိုင်ငံအနေနဲ့လည်းအောက်တိုဘာ19ရက်နေ့စနေနေ့ကတောင်ကြီးမြို့မှာလူစုလှုပ်ရှားမှုနှမ်းလျှောက်ပွဲနဲ့အတူပညာရေးဟောပြောပွဲအခမ်းအနားလေးကိုလည်းဆက်စပ်ပေးရသွေးဆက်ပေးရအခမ်းအနားလေးကိုကျင်းပခဲ့ပြီးဖြစ်ပါတယ်။ကျပလေးဖြတ်ယောဂကာကွယ်ရေးနေ့ကိုဘာလို့ကျင်းပကြသလဲဆိုလို့ရှိရင်ညီတို့ကလေးဖြတ်ယောဂလူ10ယောက်မှတရားနောက်ပိုင်း10ယောက်မှတရား6ယောက်မှတရားဖြစ်ပေမဲ့အခုအချိန်မှာတော့လူ4ယောက်မှတရားနှုံးနဲ့ဖြစ်ပွားနေပြီဖြစ်ပါတယ်။အဲဒါကြောင့်ဒီတစ်ကဘာလုံးမှာဒီယောဂကလည်းဒုတိယအသေးပြောက်အများဆုံးယောဂဖြစ်ပြီးတော့ကဘာလူဦးရေရဲ့ 14.5 သန်းကဒီယောဂအဝေဒနာခံစားနေကြတာဖြစ်ပါတယ်။အဲ့ဒီတည်းမှာ5သန်းခန့်ကတော့သိဆုံးသွားပြီဖြစ်ပါတယ်။အဲ့တော့ဒါပေမဲ့အသက်80သောလူကတော့လေဖြတ်ယောဂဝေဒနာနေပြီးတော့တက်တာလာပြီးတော့အဲ stroke survivor ပေါ့နော်တက်တာလာပြီးတော့ဝေဒနာတဲ့အဖြစ်နဲ့ခံစားနေခဲ့ကြရတာဖြစ်ပါတယ်။လေဖြတ်ယောဂကကျန်တဲ့ယောဂတွေနဲ့မတူပါဘူး။သူကကျန်တဲ့ယောဂတွေကဥပမာငှက်ပြားယောဂတို့အဖျားယောဂတို့နှလုံးသွေးကြောပိတ်ယောဂတို့ဒီလိုယောဂတွေကဖြစ်ပြီးလို့ရှိရင်သူကမတည်ခဲ့ရင်လည်းလူကောင်းတိုင်းပဲပြန်နေပြီးတော့ဂျန်ခဲ့ပါတယ်ဒီလေဖြတ်ယောဂကကြတော့လေဖြတ်ပြီးလို့ရှိရင်ကိုယ်တချမ်းတည်သွားတာကိုယ်တစ်ပိုင်းတည်သွားတာစကားမပြောနိုင်တာလမ်းမလျှောက်နိုင်တော့တာအလုံးမလုံးနိုင်တော့တာဒီလိုဟာမျိုးတွေဖြစ်လာပြီးတော့မိသားစုတစုမှာတယောက်ဖြစ်တယ်ဥပမာမိသားတစုလုံးရဲ့ဝင်ဝင်ရှာဖွေနေတဲ့အဖေဖြစ်တယ်အကူမောင်နှမတွေဖြစ်တယ်အမေဖြစ်တယ်ဆိုလို့ရှိရင်လည်းတမိသားစုလုံးကဒီဒုက္ခရောက်ကြမှာဖြစ်ပါတယ်ပြီးတော့လေဖြတ်ယောဂရှိတဲ့လူကြီးတယောက်ကိုတယောက်ထဲကနေပြီးတော့မှပြီးတော့တန်ရှင်းတွေလုတ်ပေးလို့မရပါဘူးအ ਨੇ ဆုံးလေဖြတ်ယောဂလူတယောက်ရှိပြီဆိုရင်အိမ်ကအခုနှစ်ယောက်လောက်ကနေပြီးတော့ဝိုင်းဝန်းကူညီလှူဆောင်ပေးရတဲ့အတွက်ကြောင့်ဒီမိသားစုဝင်ငွေကကြာစင်းသွားနေတယ်လို့ပုံကြားစီကြီးကလည်းပို့ပြီးတော့များနိုင်တယ်လို့ဒီလိုမိသားစုလေးတွေမှာဖြစ်လာတယ်ဆိုလို့ရှိရင်တိုင်းပြည်ရဲ့နော် productive force ဆိုတဲ့လူတွေအားလုံးမှာလည်းဒီမိသားစုလေးတွေပေါင်းထားတဲ့တိုင်းပြည်ကြီးမှာလည်းမိသားစုလေးတွေပေါင်းပြီးတော့တိုင်းပြည်ဖြစ်လာတဲ့အတွက်ကြောင့်ဒီလူမှုအဖွဲ့အစည်းမှာလည်းဒီစေဝါကုံတာမှုစီစီပို့ကုန်လာမယ်တိုင်းပြည်ရဲ့ထုတ်ကုန်အင်အားတွေလည်းပို့ပြီးတော့ကျသွားနိုင်ပါတယ်ပြီးတော့ဒါရင်အပြင်သူကလေဖြတ်ယောဂဖြစ်ပြီးတဲ့သူတွေကစိတ်ဓာတ်ကျဆင်းတတ်ပါတယ်လေဖြတ်ယောဂဖြစ်တဲ့သူစိတ်ဓာတ်ကျဆင်းရုံမှာကပဲလေဖြတ်ယောဂကိုကူညီဆောင်ရှောက်ပေးရတယ်မိသားစုဝင်တွေကလည်းဝင်ငွေရဝင်ငွေနဲ့စိတ်ကုသမှုရှိတယ်ကမလုံလောက်တဲ့အတွက်ကြောင့်စိတ်ဓာတ်ကြီးကျလာပါတယ်ပြီးတော့တယောက်ထဲကဒီလိုကုသပေးတယောက်ထဲကပဲလှုပ်ကင်ပေးနေရတယ်ကိုလည်းအပြင်မထွက်ရဘူးဆိုလို့ရှိရင်ပို့ပြီးတော့ပတ်ဝန်းကျင်နဲ့ဝေးကွာမှုတွေဖြစ်လာပါတယ်ဒီရဲ့နောက်ဆက်တွဲကတော့မိသားစုမှာဒီဝင်ငွေလည်းထိခိုက်တယ်ပြောလူမှုရေးဆိုင်ရာပြဿနာအခက်ခဲတွေလည်းအများကြီးကြုံတွေ့နိုင်ပါတယ်အဲ့ဒီဒီလိုစိုးပွားတဲ့လေဖြတ်ယောဂကိုတော့ကာကွယ်နည်းတွေအများကြီးရှိပါတယ်ကာကွယ်လို့လည်းရပါတယ်အဲ့တော့လေဖြတ်ယောဂကသူကြီးဖြစ်လာတာမဟုတ်ဘဲနဲ့အခြေခံအကြောင်းတရားတွေကာကွယ်နိုင်တဲ့အခြေခံအကြောင်းတရားတွေရှိပါတယ်ဒါတော့အုံနောက်ထဲမှာရှိတဲ့သွေးကြောလေးတွေမှာမာလာတယ်သွေးကြောလေးတွေကဟိုဒီပါလာတယ်ဒီလိုဟာမျိုးတွေဖြစ်ပြီးတော့ဖြစ်လာတယ်ဆိုတဲ့အတွက်ကြောင့်သွေးကြောလေးတွေမာနိုင်စေတဲ့အကြောင်းညာတွေကဆလိတ်တောက်တာအရဲ့အလွန်ကျွန်းတောက်တာအဆီဓာတ်တွေများနေတာဆီဂျိုသွေးဂျိုတွေနော်ပြီးတော့သွေးကြောယောဂတွေဒီလိုဟာကြောင့်ဖြစ်နိုင်နေဆိုတဲ့အတွက်ကြောင့်ဒီယောဂတွေကတော့ကာကွယ်ကုသလို့ရပါတယ်အဲ့တော့ဒီယောဂတွေကိုအချိန်မှအချိန်မီသိအောင်ကာကွယ်ကုသမယ်ဟိုလူမှုနေမှုပုံစံတွေပြောင်းလဲမယ်လေ့ကျင့်ခန်းမှန်မှန်လုပ်မယ်ဒါလေးတွေနဲ့ဒီယောဂကိုကြောက်ကြောက်ကောင်းတဲ့ယောဂကိုလည်းကာကွယ်ပေးနိုင်ပါတယ်ဒါကြောင့်ဟိုတစ်နှစ်တစ်နှစ်ပို့ပြီးတော့အခုကဘာမှလည်းဒီရာသီဥတုတွေပြောင်းလဲလာတယ်ပြီးတော့အစားအသောက်ပုံစံတွေပြောင်းလဲလာတယ် ready made ရတဲ့ fast food တွေပေါ့နော်အသင့်စားအစားအသောက်တွေမှာရှိတဲ့ဒီပါဝင်တဲ့ဒီအချိုဓာတ်တွေ chemical တွေကလည်းဒီသွေးကြောယောဂတွေသွေးထဲမှာအဆီများတဲ့ယောဂတွေဆီစုယောဂတွေဖြစ်စေနိုင်တဲ့အတွက်ကြောင့်နော် healthy diet တွေနဲ့ healthy balance ဖြစ်တဲ့ vegetables တွေကိုစားဖို့လိုပါတယ်ပြီးတော့ chemical တွေအများကြီးသုံးပြီးတော့ဒီအသီးနှံတွေရောအင်းအသစ်ပင်တွေမှာရောအသီးရွက်တွေမှာရောဒါတွေပါလာတဲ့အတွက်ကြောင့်ဒီရည်ကလည်းသွေးထဲမှာအဆိပ်တင်တာတွေဖြစ်နိုင်ပါတယ်
အထူးသဖြင့်မအရက်ပါအရက်နဲ့ဆီလိကတော့အဆူဆုံးပါဆီလိကတော့သွေးကြောတွေကိုဟိုမာသွားစေရဲသွေးကြောတွေကိုကျင်းလာနေစေနိုင်တယ်ဆီလိတောင်းတဲ့အခါမှာနောက်ပိုင်းမှာအသွေးကြောတွေကျင်းလာပြီးတော့ခြေချောင်းတိလက်တွေဖျက်ရတဲ့အချိန်ပုတ်သွားတဲ့အချိန်ဒီလိုတွေဖြစ်နိုင်တယ်လို့အရက်မှလည်းအခုအရက်တရားလွယ်လွယ်ကူကူနဲ့လမ်းပေးမှလည်းအရက်တွေရက်ပေါင်းစုံရတယ်ပေါ့နော်အဲ့တော့ဒီရက်တရားဘယ်လိုထုတ်မှန်းလဲမသိဘူး purification ပေါ့အရက်မှလည်းသူနိုင်ငံခြားလာတဲ့အရက်ကတော့ဘယ်ရက်ဆိုတော့ကောင်းတာတော့မဟုတ်ပါဘူးနိုင်ငံခြားလာတဲ့အရက်တွေမှာတော့သူ့ဟာသူအရက်အပမာဏဘယ်လောက်ရှိတယ် purification ဘယ်လောက်လုပ်ထားတယ်ဘယ်လောက်ဆိုတာတွေက guarantee ရှိပေမဲ့ねဒီမှာပြီးစလွယ်ထုတ်ထားတဲ့အရက်တရားကြတော့ဒီဟာတွေမရှိပါဘူးမရှိရတဲ့အခါကျဒီရက်တရားတောက်သုံးမှုတွေများလာရင်သွေးကြောတွေမှာသွေးရဲမှာသွေးမျိုးတွေများလာပြီးတော့သွေးဖြစ်လာတဲ့ရောဂါရှိတယ်လို့ဒီချိန်ထဲမှာပဲသွေးထိန်းနေပေါ့နော် platelet ဆိုရင် platelet ဆိုတဲ့သွေးချိန်ဥတွေရာနဲ့သူတို့အနေနဲ့သူတို့ရဲ့ function quality တွေမကောင်းတဲ့အတွက်ကြောင့် function တွေကောင်းကောင်းမလုပ်နိုင်ပါဘူးတချို့တွေကအရင်နဲ့သွေးတွေပြစ်လာပြီးတဲ့အခါကျတော့သွေးကြောတွေပိတ်သွားပြီးတော့လေဖြတ်ရောဂါဖြစ်စေနိုင်တယ်လို့တချို့ကြတော့လည်းဒီ platelet function တွေမကောင်းတဲ့အတွက်ကြောင့်သူကသွေးကြောပေါက်တဲ့ရောဂါတွေလည်းဖြစ်စေနိုင်ပါတယ်အထူးသဖြင့်ဆလိနဲ့အရက်ကိုတော့ရှောင်ဖို့တင်ပါတယ်ခုမှဗာရောဂါတွေရှိတယ်အစီများတဲ့ယောဂဒီလိုဟာမျိုးဆိုရင်အစာအတော့တွေကိုစင်ကျင်သင့်ပါတယ်အဲ့တော့အစီလျှော်စားသင့်ပါတယ်ပြီးတော့အငံပေါ့သွေးတိုးနဲ့ပတ်သက်ပြီးတော့အငံနေရဲ့သွေးတိုးစင်မဲ့အစာအတော့တွေရဲ့ဟိုကျမတို့ရှောင်ရှားသင့်ပါတယ်ပြီးတော့ခါမှာစိချိုယောဂရှိလို့ရှိရင်စိချိုယောဂကလည်းဟိုဆက်ဆေးရတာမှအမြဲတမ်းလွဲပါတယ်လက်ထက်ကလေးဖောက်လိုက်ရုံနော်နှစ်ခါသုံးခါဖောက်မယ်ပြီးရင်သွေးကြောထဲမှာအစိချိုအချိုတက်ကလေးကိုတိုင်းကြည့်ရုံနဲ့နော်ဒီကိုမှသွေးချိုယောဂရှိမရှိလဲသိနိုင်ပါတယ်အဲ့တော့ကြောင့်ဒီလိုတွေရှိပြီဆိုလို့ရှိရင်တော့အနေထိုင်စင်ကျင်သင့်ပါတယ်များသောအားဖြင့်မိသားစုထဲမှာရှိလို့genetic အရာဖြစ်လာတဲ့အဲဒီယောဂတွေရှိခဲ့လို့ရှိရင်တော့မှဒီမွေးရပါသွေးကြောချင်းယောဂတွေရှိခဲ့ရင်တော့မှတက်ပြောဖြစ်နိုင်တဲ့ prevention လုပ်လို့ရတဲ့အချိန်ခုနကအစားအသောက်အနည်းထိုင်တွေကိုစင်ကျင်ခြင်းအဖြစ်နဲ့ကျမတို့အနေနဲ့လေဖြတ်ယောဂကိုကာကွယ်ကုသလို့ရပါတယ်။ဒီကုန်းချုပ်အနေနဲ့ဒီအောက်တိုဘာလ29ရက်နေ့ကမ္ဘာလေဖြတ်ယောဂကာကွယ်ရေးနေ့မှာဒီလိုပြောကြားခွင့်ရတဲ့အတွက်ကြောင့်လည်းကျေးဇူးတင်ပါတယ်။ကမ္ဘာလေဖြတ်ယောဂကာကွယ်ရေးနေ့ရဲ့ slogan လေးဖြစ်တဲ့One in four of us will have a stroke. Don't be the one. လေဖြတ်သူတရားမဖြစ်စေဘူး။တို့တွေအားလုံးကြိုးစားစို့ဆိုတဲ့စောင့်ပုတ်လေးနဲ့ညီကျမတို့အားလုံးလေဖြတ်ရောဂါမဖြစ်ပွားအောင်တွဲကားခွဲကုသနိုင်ပါစေ။ဥမာပြည်သူပြည်သားအားလုံးလည်းကျမချမ်းသာပြီးတော့လေဖြတ်ရောဂါမှကင်းဝေးကြပါစေလို့ကျမဆုတောင်းပြီးတော့ညီကုန်းချုပ်ပါရရှင်။Sifam, caring for well-being.